အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook မှာ Monster စလုံးလေးများအကြောင်းကိုကျွန်တော်ဖော်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ Facebook မှာကျွန်တော်တို့ Facebook ရဲ့စလုံးလေးတွေကျွန်တော်တို့ Facebook မှာရေးတဲ့အခါမှာစလုံးလေးတွေမှာ effect လေးတွေပေါ်အောင်ပေါ့အဲ့လိုမျိုးရေးရလဲပြီးတော့ဘယ်လိုစလုံးလေးကိုပဲ Facebook ကကျွန်တော်တို့ခွင့်ပြုထားလဲပေါ့အဲ့ခွင့်ပြုထားလဲစလုံးလေးတွေကိုကျွန်တော်အခုပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ဒီဗီဒီယိုလေးကိုကြည့်လိုက်အောင်ခင်ဗျကျွန်တော်တို့ရန်ကုန် Insight Channel က Facebook နဲ့ညီပညာဆိုင်ရာ tutorial ဗီဒီယိုလေးတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဘယ်လိုမျိုးဗီဒီယိုလေးလဲဆိုကျွန်တော်တို့ Facebook မှာကျွန်တော်တို့ follower တသန်းပေါ်အောင်အားမတွင်လုပ်တဲ့ဗီဒီယိုမျိုးတွေပြီးတော့ကျွန်တော်တို့ like များအောင်လုပ်တဲ့ဗီဒီယိုတွေပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်က Wi-Fi password ကိုကျွန်တော်တို့အလွယ်တကူသိယူပြီးတော့သုံးလို့ရတဲ့ဗီဒီယိုနည်းတွေအပြင်ကျွန်တော်တို့ဗီဒီယိုပေါင်းရာကျော်ကျွန်တော်တို့ကြည့်ရှုနိုင်ပါတယ်ဟုတ်ပြီကျွန်တော်ဗီဒီယိုလေးကိုကျွန်တော်တို့နေ့စဉ်ကြည့်ရှုဖို့အတွက်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့တစ်ချက်ပြပါမယ်ကျွန်တော်ဗီဒီယိုကိုကြည့်နေဗီဒီယိုတစ်ခုမှာကျွန်တော်အောက်မှာကျွန်တော်တို့subscribe ဆိုတဲ့အနီရောင် button လေးရှိပါတယ်ဒီကောင်လေးဖြစ်ပါတယ်အဲကောင်လေးကိုကျွန်တော်တို့နှိပ်ပေးပါတကယ်လို့မနှိပ်ရသေးဘူးဆိုရင်ကျွန်တော်ပရိသတ်ကြီးကျွန်တော်တောင်းဆိုပါတယ်နှိပ်ပေးပါဟုတ်ပြီနှိပ်ပေးပြီးသွားရင်ကျွန်တော်ဒါဆိုကျွန်တော် channel ကို subscribe လုပ်ပြီးသွားပါပြီကျွန်တော် channel ရဲ့ဗီဒီယိုကိုမြင်ရတော့ပါမယ်ဟုတ်ပြီကျွန်တော် channel ရဲ့ဗီဒီယိုအကုန်လုံးတင်သမျှကိုကျွန်တော်မလွတ်သွားရင်အောင်ကျွန်တော်တို့ဒီဘက်ကခေါင်းလုံးလေးပုံစံလေးရှိပါတယ်အဲခေါင်းလုံးပုံစံလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားရင်အပေါ်ဆုံးမှာ all ဆိုတဲ့ဟာလေးရှိပါတယ်ခင်ဗျအဲ all ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီဒါဆိုရင်တော့အားလုံးပြည့်စုံသွားပါပြီခင်ဗျကျွန်တော် channel လေးကိုအားပေးခြင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျကဲကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်မော်ဆန်နဲ့စလုံး၅လုံးကိုကျွန်တော်ဖော်ပြသွားမှာဖြစ်ပါတယ်ခင်ဗျာဒီလုံးကြီးတွေကိုကျွန်တော် post တင်ပြီးတော့ကျွန်တော်ပြသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ပထမဆုံးကြည့်လိုက်အောင်ခင်ဗျာဟုတ်ပြီကျွန်တော်ပုံမှန် post တင်နေရအတိုင်းကျွန်တော်ဟိုစလုံးလေးကိုကျွန်တော် post တင်ပြီးတော့တကယ်မျိုးပြမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော် background လေးချက်ချင်းလိုက်မယ်ဒီ background မှာကျွန်တော်ထားလိုက်ပါခင်ဗျာဟုတ်ပြီကျွန်တော်တို့ magical word မော်ဆန်နဲ့စလုံးနံပါတ်1ကိုကျွန်တော်ပြပါမယ်နံပါတ်1ကတော့ကျွန်တော်တို့ XO ပေါ့ဆိုတာလေးဖြစ်ပါတယ်အဲ့ဒါကို post နေလိုက်မယ်ဟုတ်ပြီကျွန်တော်တင်တဲ့ post ထဲမှာဒီစလုံးလေးပါတယ်ဒါမို့လေးအသေးပုံလေးဖြစ်တယ်ခင်ဗျအသေးပုံလေး comment ပေးတဲ့အချိန်မှာဖြစ်ဒါမို့လေးဆိုပါတယ်တော့အဲ့လိုမျိုးလေးအသေးပုံလေးဖြစ်ပါတယ်သူရဲ့ဒါကတော့ Facebook ကကျွန်တော်တို့သူတို့သတ်မှတ်ထားတဲ့ဒီစလုံးလေးဖြစ်ပါတယ်ဆိုတာဟုတ်ပြီကျွန်တော် magical word number 2ကိုကျွန်တော်တွားလိုက်မယ် magical word number 2ကပါလိမ့်မယ်ဖြစ်မယ်ခင်ဗျဟုတ်ပြီနောက်တစ်ခုကတော့ကျွန်တော် GG ဆိုတာလေးဖြစ်ပါတယ် GG ဟုတ်ပြီ GG ဆိုတာကျွန်တော်တို့လက်သီးလေးထိုးပြီးတော့ကျွန်တော်လက်သီးချင်းပေါ့ရိုက်တာပေါ့အဲ့လိုပုံစံမျိုးလေးဖြစ်ပါတယ်လက်သီးချင်းရှိတဲ့ပုံစံမျိုးလေးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ magical word number 2 GG ဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်တို့ GG ပြီးကျွန်တော်တို့ magical word number 3ကိုကျွန်တော်တွားလိုက်မယ် magical word number 3ကပါလိမ့်မယ်ဖြစ်မလဲဆိုတော့ဟုတ်ပြီဟိုကတော့ကျွန်တော်တို့ wonderful time ဆိုတဲ့ဟာလေးဖြစ်ပါတယ်ခင်ဗျwonderful time ဆိုတဲ့ဟာလေးကိုကျွန်တော် post တင်လိုက်မယ်။ဒါလေးကို comment ပေးလို့ရပါတယ်။ဒီစလုံးလေးကို comment ပေးလို့ရပါတယ်။ကျွန်တော်ဒီ mouse နဲ့စလုံးလေးပေါ့ဒါကတော့ wonderful time ကျွန်တော်အောက်ပွဲအချိန်လေးများဆိုတဲ့ဟာလေးကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာပန်းလေးပေးတဲ့ပုံစံမျိုးလေးဖြစ်သွားပါတယ်။ဒါကတော့ကျွန်တော်တို့ mouse နဲ့စလုံးနံပါတ်3ဖြစ်ပါတယ်။ဟုတ်ပြီကျွန်တော်နံပါတ်4ကိုသွားမယ်။ဟုတ်ပြီဒီမှာလေးကဘာများဖြစ်မလဲဆိုတော့ကျွန်တော်တို့ရေးလိုက်မယ်ကျွန်တော်ရေးတဲ့အတိုင်းလေးပေါ့you are the best မြင်းဒီကအကောင်းဆုံးပေါ့ဟုတ်ပြီဒါကတော့ကျွန်တော်တို့မော်ဆန်နဲ့စလုံးနံပါတ်4ဒါလေးကတော့မှာဂျယ်လေးတွေနဲ့ပေါ့ဒီ style လေးရတယ်မိုက်တယ်ခင်ဗျာဒီ effect လေးတွေမိုက်ပါတယ်ဟုတ်ပြီဒီစလုံးလေးနဲ့ကျွန်တော် post တင်တယ်ကျွန်တော် comment ပေးလို့လည်းရပါတယ်ကြားညပ်ပြီးတော့လည်းရပါတယ်ခင်ဗျာဟုတ်ပြီကျွန်တော်နောက်ဆုံးတစ်လုံးလေးကျွန်တော်ပြပြမယ် magical ပေါ့နောက်ဆုံးတစ်လုံးလေးဒီအလုံးလေးကတော့ကျွန်တော်တို့အသုံးများကြပါတယ် number 5ပေါ့နောက်ဆုံး sorry number 5ဒီစလုံးကကျွန်တော်အသုံးများကြတယ်ကျွန်တော်အများအားသူများတွေကို congratulation လုပ်နေကြပါ post တွေမှာ comment တွေမှာပေါ့ congratulation ဖြစ်ပါတယ်နေလိုက်မယ်ဟုတ်ပြီဒါကတော့ number 5 congratulation ဖြစ်ပါတယ်ခင်ဗျโอเคပါဒါကတော့အမှာကျွန်တော်အစင်းလိုက်ဖြစ်ပါတယ်1ကဆို2က GG 3က wonderful time 4က you are the best and ဒါနောက်ဆုံးလုံးက congratulation ဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်ဒီစလုံးလေးတွေကိုသင်တို့ post တင်တဲ့အခါမှာကြားညပ်ပြီးသုံးလို့ရပါတယ်ပြီး comment ပေးခြင်းနဲ့ပေးလို့ရပါတယ်ခင်ဗျဒီတန်းလေးကို copy ကိုရင်ခုဒါမှမဟုတ်ဒါလေးကိုရိုက်ပြီးတော့ post ထည့်တဲ့အခါမှာအသုံးပြုလို့ရပါတယ်ခင်ဗျဟုတ်ပြီကျွန်တော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့
သိချင်တာများကိုလည်း comment box မှာမိထားလို့ရပါတယ်ခင်ဗျဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့အဆင်ပြေသွားခဲ့ရင်လည်းအဆင်ပြေခဲ့ကြအောင်ကျွန်တော် comment box မှာရေးပေးခြင်းနဲ့ကျွန်တော်ကူညီပေးကြပါဦးခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုချမ်းမြေ့တဲ့ဆိုရင် like share နဲ့ subscribe လေးကိုပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့